အဲ့တော့ကျွန်တော်တို့ strategy pattern တွေစပြီးတော့အလုပ်လုပ်ကြမယ် strategy pattern ကိုကျွန်တော်တို့ policy pattern လို့လည်းလူသိများကြတယ် policy pattern လို့လည်းခေါ်ကြတယ်เนาะ strategy pattern okay နောက်တစ်ချက်ကကျွန်တော် strategy pattern pattern မျိုးအစားတွေမှာအမျိုးအစားခွဲခြင်း behavior pattern အမျိုးအစားတွေမှာပါတယ် behavior software design pattern အမျိုးအစားတွေမှာပါတယ်ပေါ့เนาะ strategy pattern ကျွန်တော်မိတ်ဆွေကိုရှေ့ရတင်ခန်းလာမှာ pattern တွေမျိုးအစားခွဲပြထားတယ်เนาะကဘာ behavior software design pattern ပြီးတော့ strategy pattern ကျွန်တော်တို့ကိုမတူညီတဲ့ algorithm တွေကို application run time မှာပြောင်းလဲနိုင်ခွင့်ပေးတယ်ပြောင်းလဲနိုင်စီတယ်ပေါ့မတူညီတဲ့ algorithm အဲ့တော့ application run နေပြီ run နေတဲ့အချိန်မှာကျွန်တော်တို့ကသုံးထားတဲ့ algorithm တစ်ခုအဲ့ဒါကိုကျွန်တော်တို့ကစိတ်ကြိုက်နောက်ထပ် algorithm တစ်ခုပြောင်းမယ်နောက်ထပ် algorithm တစ်ခုပြောင်းမယ်နောက်ထပ် algorithm တစ်ခုပြောင်းမယ်စသဖြင့်ပြောင်းလဲပေးနိုင်တယ်ပေါ့နော် okay အဲ့တော့ဒီဥပမာလေးကိုကျွန်တော်တို့လက်တွေ့တွားကြည့်ကြည့်အောင်strategy pattern ကျွန်တော်တို့ကို application run time မှာပဲမတူညီတဲ့ algorithm တွေကိုပြောင်းလဲခွင့်ပေးတယ်ပြောင်းလဲခွင့်ပေးပြောင်းလဲနိုင်စီတယ်ပေါ့အဲ့တော့ဆိုကြပါဆိုကျွန်တော်တို့မှာ gain ကောင်လေးတစ်ကောင်ရှိတယ် gain ကောင်လေးကလမ်းလျှောက်နေပြီ gain နဲ့မှာလမ်းလျှောက်တဲ့ချိန်မှာသူ့မှာ data တစ်လက်ပါတယ်ဟုတ်ပြီနော် data တစ်လက်ပါတယ်အဲ့တော့ကျွန်တော်တို့မှာ algorithm အသုံးခုရှိမယ်ပေါ့ data ဆိုတဲ့ algorithm ရယ်တနက်ဆိုတဲ့ algorithm ရယ်ပြီးရင်ကျွန်တော်တို့ကလက်ပစ်ဘုံဆိုတဲ့ algorithm ရယ်လောလောဆယ် current state မှာကျွန်တော်တို့ gain ကောင်လေးက data လေးကိုကန်ပြီးလမ်းလျှောက်နေတာနော်နောက်တူရန်တူလည်းမြင်လည်းမြင်ရောရန်တူကကြီးရဲ့အတွက်ကြောင့်ဒါအစားတနက်ကိုပြောင်းတုံးလိုက်တယ်အေဂရိုတက်ပြောင်းလိုက်ပြီနော်နောက်အဲ့ရန်တူမနိုင်သေးတဲ့အတွက်ကြောင့်တနက်အစားလက်ပြဘုံပါပြောင်းတုံးလိုက်တယ်အဲ့တော့ဒါရဲ့တနက်ရဲ့လက်ပြဘုံရဲ့အေဂရိုတန်သုံးခုကိုကျွန်တော်တို့ခင်းကောင်လေးရစိတ်ကြိုက်ပြောင်းနေလို့ရတယ်ဘယ်အချိန်မှလဲသူအလုံးလုံးနေတဲ့အချိန်မှပဲ play နေတဲ့အချိန်မှပဲ program run time မှာပဲပြောင်းလို့ရတာအဲ့တော့ကျွန်တော် program run time မှာပဲကျွန်တော်ဒါလေးယူပါတယ်ပြီးရင်ဒါမှကျွန်တော်တို့နောက်ထပ် algorithm တစ်ခုဖြစ်တဲ့တနက်နောက် algorithm လက်ပြပုံလက်ပြပုံကမှဒါပြန်ပြောင်းစသဖြင့်ကျွန်တော်တို့ကမတူညီတဲ့ algorithm ကို application run time မှာအလုပ်လုပ်စေနိုင်တာက strategy pattern ပေါ့ဗျာနော်အဲ့တော့ကျွန်တော် strategy pattern နဲ့ပတ်သက်ပြီးနောက်တစ်ချက်ကြည့်အောင် strategy pattern က family algorithm တစ်ခုကိုတတ်မှတ်တယ်အစောကဒါတို့တနက်တို့လက်ပြပုံတို့အဲ့ဒါကိုကျွန်တော်တို့က encapsulate လေးလုပ်ပြီးတော့class တစ်ခုထဲမှာထည့်ထားလိုက်မယ်ဟုတ်ပြီနော် class တစ်ခုထဲမှာထည့်ထားမယ်ပြီး encapsulate လုပ်လိုက်ပြီးဆိုကြရမိတ်ဆွေတို့ရှေ့က basic intermediate တင်ကန်းသားမှာကြည့်ခဲ့ရတိုင်းပဲတခြား class တွေကနေခေါ်သုံးနိုင်အောင်မခေါ်သုံးနိုင်အောင်အလွယ်တကူလမ်းခေါ်သုံးလို့မရအောင်ကျွန်တော်တို့လုပ်လိုက်ပြီအဲ့တော့အဲ့ဒီကျွန်တော်မိဘ class တစ်ခုဒီ context class တစ်ခုကနေပြီးတော့လမ်းခေါ်သုံးလို့ပဲရလမ်းခေါ်သုံးလို့အလွယ်တကူခေါ်သုံးလို့ရအောင်လုပ်လိုက်မယ်လုံးလိုက်ပြီးွားရင်ကျွန်တော်တို့ကဟဲ့ဒီ family တစ်ခုဖက်တီဖက်တီပြီးွားရင်နော် family တစ်ခုဆိုတာဒါရဲ့တနက်ရဲ့လက်ပြပုံရဲ့ကိုကျွန်တော်တို့က family တစ်ခုရဲ့ထည့်လိုက်ပြီးဆိုရင်အဲ့ဒီ family အတွင်းမှာရှိတဲ့ class တွေက interchangeable ပဲဖြစ်တယ်ဒါကနေတနက်အလွယ်တကူပြောင်းလို့ရတယ်တနက်ကနေပြီးတော့လက်ပြပုံကိုအလွယ်တကူပြောင်းလို့ရတယ်စသဖြင့် vice versa ပေါ့လက်ပြပုံကနေပြီးတော့လည်းတနက်ကနေပြီးတော့လည်းဒါကိုအလွယ်တကူပြောင်းလို့ရတယ်အဲ့လိုမျိုးပြောင်းလို့ရတာကို interchangeable ဖြစ်တယ်လို့ကျွန်တော်ကခေါ်တယ်အဲ့တော့ interchangeable ဖြစ်တယ်ဆိုတော့နှစ်သားတာမိတ်ဆွေကျွန်တော်တို့ဒီမှာနှစ်ချက်လေ့လာမှာ strategy pattern က family echo တစ်ခု algorithm တစ်ခုကိုတတ်မှတ်တယ်ပြီးရင်အားလုံးကို algorithm တွေကို encapsulate လုပ်တယ်၎င်း algorithm တွေကတစ်ခုနဲ့တစ်ခု interchangeable ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီအချက်တစ်ချက်ကိုလည်းကျွန်တော်ကသင်ခန်းစာတစ်ခုအနေနဲ့ကုတ်ရေးကြည့်မယ်အဲ့လိုပဲကျွန်တော်က strategy pattern ကမတူညီတဲ့ algorithm တွေကို application run time မှာပြောင်းလဲအသုံးပြုလို့ရစေဒီချက်ကိုလည်းကျွန်တော်တို့ကကုတ်ရေးကြည့်မယ်လေနော်ကုတ်ရေးကြည့်မယ်ဆိုတော့များများနားလည်ဝအောင်ကျွန်တော်တစ်ဆင့်စီကုတ်ရေးပြမယ်လေနော်ဒီအဆင့်ကိုကျွန်တော်ကုတ်နဲ့ရေးပြမယ်ရှင်းပြမယ်အဲအဲ့အဆင့်မှာအားလုံးတော့မပြီးသေးဘူးပြီးကြမှာကျွန်တော်နောက်တစ်ဆင့်ဒီအဆင့်ကိုကုတ်ရေးပြမယ်နော်အဲ့တော့ strategy pattern ကမတူကြည့်တဲ့ algorithm တွေကို run time မှာပြောင်းလဲစီနိုင်ပြောင်းလဲခွင့်ရစီနိုင်တယ်ကျွန်တော်တို့လေနော်ကောင်ပြောင်းလဲလို့ရအောင်ကူညီပေးတယ်ပေါ့ဗျာနာတကယ်တော့ကျွန်တော်ဝယ်သတ်မှတ်ပါပါကျွန်တော်ပဲရေးရမှာ pattern ဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲရှိမှာ pattern ဆိုတော့ကျွန်တော်ကmethod တစ်ခုမဟုတ်ဘူး programming architecture တစ်ခုဟူထပ်ဆိုင်ရင်သူကရေးပြီးသား code တွေအစင်းတိလောက်ထားတဲ့ code တွေဆိုင်ကျွန်တော်တို့ကိုယ်တော် integrate လုပ်လို့ရတယ် software technique တွေပေါ့ကျွန်တော်ဆရာကြီးတွေကနေပြီးတော့သူအတွေ့အကြုံတွေကဖန်တီးထားတဲ့ခေါ့အဲဟောဘာလို့လဲ mechanism တွေပေါ့ဗျာနော်အဲ့တော့ strategy pattern algorithm တွေကို runtime မှာအပြောင်းလဲလုပ်ပေးနိုင်တယ်ပြီးရင် strategy pattern ကအကဆူလေးလုပ်ပြီးတော့ interchangeable ဖြစ်တယ် interchangeable ဆိုရင်ညမာလေးမိတ်ဆွေနည်းနည်းနားလည်အောင်ခက်သွားမယ်ဥပမာဒါကိုတုံးနေတဲ့ကျွန်တော်တို့ကဒီတနက် class ကို invoke မလုပ်တော့ဘူးတနက်ကိုကျွန်တော် invoke မလုပ်ဘဲနဲ့ဒါကနေတနက်ကိုအလဲတကူပြောင်းလဲပလိုက်နိုင်တယ်
ဟိုဓာတ်ဓာတ်ကို involve လုပ်ထားရရင်ပြီးတော့ကျွန်တော်တနက်သုံးမယ်လို့ပြောလိုက်လို့ရတယ်ဟုတ်ပြီနော်အဲ့တော့တနက်ကို involve လုပ်ထားရရင်ပြီးတော့ဓာတ်သုံးမယ်လို့ကျွန်တော်အလွယ်ကိုပြောလို့ရတယ်ပုံမှန်အဖြစ်ကျွန်တော်တနက်သုံးတာနေဓာတ်ပြောင်းမယ်ဆိုဓာတ် class ကို involve လုပ်ပြီးရင်ဓာတ် class ကမှကျွန်တော်ကလာပြီးတော့အသုံးပြုရဲ့ use ဆိုပြီးတော့ attack ဆိုပြီးလာသုံးလို့ရတယ်ဒါမှမဟုတ်ဘယ်နဲ့ကျွန်တော်ကအခု interchangeable ဖြစ်တယ်ဆိုတာကြတော့ဓာတ် class ကိုသုံးနေတော့မယ်တနက် class ကိုကျွန်တော်ကချင်းချင်းလမ်းပြီးတော့involve လုပ်ဆရာမလို့ပဲနဲ့လှမ်းအသုံးပြုလို့ရပါတယ် interchangeable ဖြစ်တယ်ဆိုတာဒီဓာတ်ရဲ့တနက်ရဲ့လက်ပြပုံရင်အတီးသုံးခုကတစ်ခုနဲ့တစ်ခုကို info လုပ်ပြီးတော့တခြားတစ်ခုကို try ဟိုဘယ်လိုလဲအဲ change လုပ်ရတာအပြောင်းလဲလုပ်ရတာ interchange လုပ်ရတာတအားလွယ်ပါတယ်ဒါပေမဲ့မိတ်ဆွေအဲ့အနှစ်ဒါရကိုလည်းကျွန်တော်ခံစားရအောင်ဒီ interchange ပဲဆိုရင်အနှစ်ဒါရရဲ့ slot algorithm at runtime ဆိုရင်အနှစ်ဒါရဒီနှစ်ခုကိုကောင်းကောင်းတစ်ဖို့ပေါက်တယ်ဆိုရင်ကျွန်တော် strategy pattern အောင်မြင်တယ်ပေါ့နော်အဲ့နောက်တင်ကတာဆက်ပြီးတော့ကျွန်တော်တို့ကဟဲ့ဒီပထမအဆင့်၄ဒါကိုရေးမယ်ပြီးရင်ဒုတိယအဆင့်ဒီမှာဒီအားလုံးရောအဆင့်စာကိုရေးမယ်ဒီကြောင့်ကိုယ်ကို၃လေးမျိုးရေးချအောင်မယ်။ပါကြောင်လဲဆိုမိတ်ဆွေတို့များများနားလေစီခြင်းလို့လေနော်။အဲကျေးဇူးများတင်ပါတော့ဝါဖာကူတော့ဆန်တီကူတော့